Hello, hello, mingla ba khem ya. Chuno di ne pyo pya pe ma chao ya ga ro magne angge ho da chao ma. Magne angge ho da ga tyaot the lou de kha myo ma tor tor le thong win da ko twi ya ba khem ya. Du ga daw re phan ne ga 45 degree 60 degree u ma 60 degree 30 degree ba ma chan bo chuno lo phan ya da tor tor le sin pi da ko twi ya ba le. Da ba me tu ye a ne che ga ro chuno lo twa စစ်ပြက်စရာကောင်းတဲ့အဲ့ဒီတန်မိုးတွေဆွဲကက်တာပါပဲသူကတန်မိုးဆွဲကက်တာကတော်တော်လေးကိုဆိုပါတယ်ဟော်လိုတွေထူးတွေကိုသူကဆွဲကက်ဆွဲကက်တာဆိုတော့သူကတွေ့ဆိုရင်တော်တော်လေးအဲ့ဒီကက်တဲ့အတွက်ကြောင့်ကျွန်တော်တို့ရှင်းရတာလဲတော်တော်လက်ဝင်ပါတယ်ခင်ဗျာဒါကြောင့်ကျွန်တော်လိုချင်တဲ့ဒီဂရီ 60 degree ဒီမဂနက်အန်ဂယ်ဟိုတာကသုံးလဲသုံးဝင်ပါတယ်ဒါပေမဲ့သူ့ဈေးနဲ့သူဆိုရင်တော့အာသုံးပျော်ပါတယ်ခင်ဗျာအာမဂနက်အန်ဂယ်ဟိုတာကိုသုံးမှုတဲ့အညီကိုတွေရောခုမှစသုံးမဲ့အညီကိုတွေအတွက်ဘယ်လောက်ထိအာဒီမဂနက်အန်ဂယ်ကကိုယ်ကိုချိုးပြူတယ်လဲအားနဲ့ချက်အားသာချက်ကိုဒီ comment လေးပေါ်ဒီ video ရဲ့အောက်မှာဝင်ရောက်ဆွေးနွေးပေးနိုင်ပါတယ်ခင်ဗျာ